ချစ်စုအပိတ်နေကြတဲ့ပရိသတ်များအလုံးမေမိင်္ဂလာပါရှင်မိင်္ဂလာပါရှင်ဒီကနေ့မေလ18ရက်နေ့မှာထွက်ရှိလာတဲ့သတင်းစာဂျာနယ်ရဲကကောင်းလို့ရာရာသတင်းတွေစိတ်ဝင်စားပွဲရသတင်းတွေကိုတင်ဆက်ပေးမယ်သတင်းစာပေါ်ကဖက်ဆန်များအဆီစဉ်ရဲ့ဒုတိယပိုင်းကိုပြန်လည်စတင်มาပဲဖြစ်ပါတယ်ဒီ season ကိုတော့ကျမမိသေချာနေတူကျမခိုင်ဘန်နူတော့တင်ဆက်ပြီးတော့มาပါရှင်ဟုတ်ကဲ့ပါညီမလေးဟုတ်ကဲ့ပါဒုတိယပိုင်းနေလေပေါ့เนาะပထမဆုံးသတင်းလေးပါဖက်ကြလေရှင်70ပါရှင်70ဒီလီယာသတင်းစာလေးတဖို့တင်းလင်းတဖို့ပေါ့เนาะ သမရတက်ရ si ောက်မဲ့ရှင်အပား9000ရှင်ပြူအလှအောင်ပွဲမိုးတက်လီပြင်းကြတဲ့ဖြင့်ရက်ရွှေဆိုင်ဆိုတဲ့တင်ရင်းလေးပါနိုင်ငရသမရဦးသိန်းစိန်တက်ရောက်ရန်စီစဉ်ထားသည့်မြောင်မြို့နယ်ဘူးကိုင်းဆံပြာကြီးရွာရှင်အပား9000ရှင်ပြူအလှရေစက်ချအောင်ပွဲအခမ်းအနားကိုမိုးတက်လီပြင်းများကြာရမှ့ကြောင့်မေလ24ရက်တို့ပြောင်းရွှေ့လိုက်ကြအောင်တင်ရင်းရရှိသည့်စခိုင်းတိုင်းခိုင်ရမြောင်မြို့နယ်ဘူးကိုင်းဆံပြာကြီးရွာတွင်ရှင်အပား9000ရှင်ပြူအလှရေစက်ချအောင်ပွဲအခမ်းအနားကိုမူလာကမေလ16ရက်နေ့ကျင်းပရန်စီစဉ်ထားတော်တယ် ရင်းနေနေတွေမိုးသက်လေပြင်းကြောက်ရောက်မှုကြောင့်ရေရွှေဆိုင်ရာချင်းဖြစ်ကြောင်းကျင်းပ ାଇ ကော်မတီမှတည်ရသည်ဒီနေ့မနေ့မိုးတွေအရင်အသေးလေတွေအရင်တိုက်လို့အလူရီဆက်ချမဲ့ရက်ကိုမေလ24ရက်ကိုပြောင်းရွှေ့လိုက်တာပါစစောကဒီနေ့အခမ်းအနားမှာနိုင်ငံတော်သမရိုင်းကိုရိုင်းတက်ရောက်ဖို့စီစဉ်ထားတာရှင်လောင်းတွေကမနစ်ကြတဲ့ကရှင်သာမဏေဖြစ်ဝတ်ပြီးပြီဖြစ်တဲ့အတွက်အလူပွဲရရေဆက်ချဖို့ပဲစေတနာရယ်လို့စကိုင်းနိုင်ဒေတာရေးဆိုရအဖွဲ့တောင်းရှိသူတူတူကပြောပါတယ် မြောင်မြို့နယ်ဘူခိုင်းဆမ်ရကြီးရွာ၌ရငုံတိုင်းဒေသကြီးတင်ငတ်နယ်ရကဖွည့်ဥက္ကတာဆီရော်ဘတ်တန်တာ 80+ 90ဆအနန္ဒမြစ်တာရှင်ဆီရော်ဥဆောင်၍စကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့ဝင်းကြီးချုပ်ဦးသာအေးကဥဆောင်ကော်မတီဖွဲ့စည်းကတင်ငတ်နယ်ရကတာတနာဒ ਾਇ ကကတာတနာဒ ਾਇ ကမှအဖြစ်ရွှေတန်ရီမိသားစုကော်မတီမှရှင်ပါ9000ရှင်ပြူအလှပွဲကြီးကိုမေလ15ရက်မှဇွန်လ8ရက်အထိကျင်းပလျက်ရှိသည် လူရည်စစခန္ဓာကျင်းပရင်စီစဉ်ထားသည့်မေလ6ရက်နေ့နက်တဲ့ပိုင်းတွင်မိုးတဲထန်စွာရွာသွန်းခြင်းလေပြင်းတိုက်ခတ်ခြင်းတို့ကြောင့်ရှင်ငါးဆောင်လူပွဲကျင်းပလည်ရရှိသည့်ဗဟုမန်းတဲ့အပါအဝင်ရှင်သာမဏေများတင်ဒင်တုံးသည့်မန်တဲ့တွေမိုးရေများဝင်ရောက်ကမန်တဲ့အချို့ခြံလဲခဲ့သည့်မန်တဲ့၃နိုင်ဝင်ကျင်ကလေးရလေတွေရတိုက်မိုးရေရလဲသေးနေတာမန်တဲ့မိုးလင်းတော့ရှင်လမ်းတွေနေတဲ့မန်တဲ့အချို့ကလည်းလဲနေတယ်မန်တဲ့တော်တော်များများရေတွေဝင်နေတယ် ရှင်လောင်းတွေကိုလည်းရေလွတ်ရက်ကိုရာကြီးပြောင်းွှေ့ထားပါရယ်ရှင်သမီးတိတိမှမရှိပါဘူးလို့ကြောက်ရွံ့ကြေးရွာဒေသခံတူအကပြောပါရယ်ထို့အလူရဲ့ရှင်လောင်းလှဲပွဲမှာစင်ကိုးကောင်မြင်းတရားရှစ်ကောင်နွားလဲရင်90ဆီပြင်းလှဲလှဲခဲ့တယ်လို့ဖော်ပြထားတာပါဟုတ်ကဲ့ပါဒါကတမရအတက်ရောက်မဲ့ရှင်ပြူအလူပွဲပေါ်တော့ဒီမိုးရွာလို့ပြတ်သွားတဲ့သတင်းလေးပါဟုတ်ကဲ့နောက်ထပ်သတင်းတစ်ခုအနေနဲ့ voice ကသတင်းကိုဖော်ပြချင်ပါသေးတယ်ချင်းတိုင်းရင်သူ90ကျော်ကိုစင်ကာပူတို့ အင်ဂိုပြစ်တရားမဝင်စေလို့ရင်စူဆောင်းထားသူကိုအမှုဖွင့်ဆိုတဲ့တဲ့တင်မှာကျော်တရာမျိုးနဲ့စိတ်ကန်းတာလန့်ရှိခုနှစ်လားတိုက်ခန်းမှာချင်းတိုင်းသူ90ဂျိုကိုစင်ကာပူနိုင်ငံသူအင်ဂိုပြစ်တရားမဝင်စေလို့ရင်စူဆောင်းထားတဲ့တိုက်ခန်းပိုင်ရှင်အမျိုးသမီးကိုမေလ15ရက်နေ့ကပြည်ပလူကန်ဆိုင်ရာဥပဒေပုံမတ်နဲ့အမှုဖွင့်အေးယူထားတာဖြစ်ပါတယ်။အင်ဂိုပြစ်လွှတ်မဲ့မိန်းကလေးတွေကိုတိုက်ခန်းမှာတင်နန်းပေးနေတာ စကြည့်လိုက်တော့ပြပလောက်ကန်ရှာဖွေရေးဆိုင်ရာအကျိုးဆောင်လိုင်စင်မရှိဘူး။ဒါကြောင့်ကုမ္ပဏီပိုင်ရှင်လဲဖြစ်တိုက်ခဲပိုင်ရှင်လဲဖြစ်တဲ့အမျိုးသမီးကိုအမှုဖွင့်ထားတာပဲဆိုပြီးတော့ကြောက်တရတာမျိုးမှရေစကန်ဒုရေမှုဦးဝင်းတင်ကပြောကြားထားပါတယ်။ချင်းပြည်နယ်ဘက်ကအမျိုးသမီးတွေကိုစင်ကာပူနိုင်ငံမှာအင်ကူလုပ်ဖို့စုဆောင်ပြီးစကားပြောနဲ့အမှုကိစ္စတွေကိုတင်တန်းဆရာနဲ့တင်ကြားပေးနေတာ။အမျိုးသမီးလေးတွေကမြမစကားကောင်းကောင်းမပြောတတ်ဘူး။ သူတို့ကစင်ငပူနိုင်ငံပေါ်ပေါ်ပြင်စင်ထားတဲ့ဆော်ရက်စာတန်ထောက်ထားတွေတွေတွေ့တယ်။ဒါပေမဲ့ကုမ္ပဏီကပြည်ပလောက်ကန်ရှာဖွေရေးဆိုင်ရာအကျိုးဆောင်လိုက်စင်မရှိဘူးဆို တူရဲမှုဦးဝင်းတင်ကပဲရှင်းပြထားပါရယ်အကျိုးဆောင်လိုက်စင်မရှိပဲစင်ငွေနိုင်ငံတို့အင်္ဂလိပ်ဆေလွင်ရင်မျိုးသမီးများစုဆောင်ထားတဲ့တိုက်ခန်းပိုင်ရှင်ဒေါ်မိုးမိုးလှိုင်ကိုကြောက်တရားမျိုးမရဲစကန်က part 130မြင်းဆောင်2005 1993ခုနှစ်ပြည်ပအလုပ်ကင်ဆိုင်ရာဥပဒေပုံမှန်26နဲ့အမှုဖွဲ့စုံစမ်းစစ်ဆေးနေပြီရေးမှုနဲ့ပတ်သက်ပြီးရင်းတိုက်ခန်းကို the voice ကတွားရောက်မြင်မြတ်ရမှာအကျိုးဆောင်လိုက်စင်ကိစ္စနဲ့ပတ်သက်ပြီးတာဝန်ယူဖြေကြားနိုင်ခြင်းမရှိဘူးဆိုပြီး အဲ့ဒီတိုက်ခမ်းမှာနေထိုင်တဲ့သူတွေကပြောကြခဲ့တယ်ဆိုပြီး voice ကဖော်ပြထားပါဗျာရှင်။နောက်ထပ်သတင်းတစ်ခုအနေနဲ့ညီမပါရွေးထားလေ။ဟုတ်ကဲ့ပါ။ Daily 11သတင်းဒီတစ်ပုတ်ပါနော်။ဟုတ်ကဲ့။ဆာမျက်နာဆာမျက်နာဆက်ခုမှပါရဲ့သတင်းလေးတစ်ပုတ်ပါ။ပုံမှန်59ဆောင်းအောင်အတတိမရှိပါကပြင်ဆင်မှုမဟုတ်ကြောင်းနဲ့တမရနေရာမှာမမောစရာမရှိသော်လည်းလောက်ပိုင်ခွင့်ရှိတော့ကြောင့်မြန်မာနိုင်ငံဒီမိုကရေစီရရှိရေးအတွက်လောက်ပိုင်ခွင့်လိုချင်ကြောင့်ဒွန်အောင်ဆန်းစုကြည်ပြောကြားဆိုတဲ့သတင်းလေးပါ။ အဖွဲ့စည်းပုံအခြေခံဥပဒေပါပုံမှန်59ဆောင်းအောင်တတိမရှိပါကပြင်စမီမဟုတ်သောနှင့်တမရနေရာမှာမမောစရာမရှိတော့လဲလောက်ပိုင်ခွင့်ရှိသောကြောင့်မြန်မာနိုင်ငံဒီမိုကရေစီရရှိရေးအတွက်လောက်ပိုင်ခွင့်လိုချင်ကြောင်းမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဌဒေါ်အောင်ဆန်းစုကြည်ကပြောကြားလိုက်ပါသည် မွန်ပြည်နယ်မော်လမြိုင်မြို့နယ်မေလ16ရက်နေ့ညနေပိုင်းကပြုလုပ်ခဲ့တဲ့ဗိုလ်ချုပ်အောင်ဆန်းရာပြည့်မွေးနေ့အထိမ်းအမှတ်လူထုတွေးဆောင်ပွဲအပီးပြည်သူတို့အားမေမြတ်နဲ့ပုံမှန်59ဆလောက်မပြင်းစင်မှာကဒီတို့ဆောင်ရွက်ထားဒီကိုတရှိလိုချောင်းမေမြတ်မှုနဲ့ တမန်နိုင်ငံသူအပေါင်းသူတို့ကဒွန်ဆန်းစုကြည်ရဲ့ညီမချင်းတမရော်နဲ့ဆဆက်ကြီးတို့အားမေးမြန်းရာတွင်ဒွန်ဆန်းစုကြည်ကထုတ်ထုတ်ဖြေကြားခြင်းဖြစ်ပါတယ်။59ဆားလုံးပေါ့နော်။ကျမကိုတမရမဖြစ်စေချင်လို့တမင်ဖွဲ့စည်းပုံအခြေခံဥပဒေတော့ထည့်ထားတဲ့ပုံမှဖြစ်ပါတယ်။အဲ့ဒီတော့ဒီပုံမှကိုပြောင်းမလားမပြောင်းဘူးလားဆိုတာစောင့်ကြည့်ရမယ်။ကျမမြင်တာတော့တတိရှိလို့ရှိရင်ပြောင်းမယ်။တတိမရှိဘူးဆိုရင်မပြောင်းဘူးလို့ဒီလိုပဲမြင်ပါတယ်။ များလို့ရှင်ဘယ်လိုလုပ်မလဲမပြောင်းလို့ရှင်ဘယ်လိုလုပ်မလဲဆိုတာကတော့ကျမတို့နိုင်ငံရေးပါတီတခုအနေနဲ့ရတော့ဒီကိစ္စတွေရာစဉ်းစားထားပြီးသားပါတခါအတွေ့အချင်းနေအချိန်ကကြာရက်ခါမှာကျမတို့ရှင်းပြမှာဖြစ်ပါတယ်ကျမတို့ပြည်သူတွေကိုတော့အသေးစားကျမပြောခြင်းပါတယ်ဒီလိုပေါ့နော်ဖွဲ့စည်းပုံအခြေခံဥပဒေတခုဆိုတာလူတယောက်ကိုကန့်သက်ထားခြင်းလို့ဆိုပြီးတော့ရွေးဆဲလဲဆိုတာလုံးဝမဖြစ်သင့်တဲ့ကိစ္စပါအဲ့တော့ဒီလိုလှုပ်ပြီးတော့ရွေးကောက်ဖွဲ့တယ်မှာဝင်ပြီးတော့ရှင်းပြရက်မှာမရှက်ကြအောင်လာလို့ကျမမေးခြင်းပါတယ်လို့ဒေါ ን ဆန်းစုကြည်ကပြောကြလိုက်တာပါ သမရောအနေနဲ့တက်မတော်နယ်ပြည်လေးစီခြင်းကြောင့်မြို့သားရင်ကြားစည်ရေးကိုဥတီချောင်းကို1988ခုနှစ်အဖွဲချုပ်ကိုထူထောင်ခဲ့တဲ့ကပြောက်ခဲ့တဲ့ကိစ္စဖြစ်ကြောင့်ဆိုပါကိစ္စနဲ့ပတ်သက်ပြီးမိတိအချိန်ကမှမိမိတို့မသွေဖဲခဲ့ကြကြောင်းယခုအချိန်မှာတက်မတော်နယ်အစင်ပြောင်းလို့သည့်ဆိုကဝေဖန်သူများရှိကြောင်းနဲ့မိမိတို့သည်အတဲခံဖြစ်ရက်တင်တဲ့အခါမှာရည်တည်ရသလိုပြည်သူများအကျိုးအတွက်မြို့သားရင်ကြားစည်ရေးအတွက်နှုတ်ရှားတဲ့အခါမှာတွင်လည်းနှုတ်ရှားရကြောင်းဒွန်ဆန်းစုကြည်ကဆိုပါတယ် ကျမရွေချက်ကမဟုတ်ကျင်လာလေဆိုတော့တမရလှုပ်ကျင်လာလားအခြားကလှုပ်ကျင်လာလားတကယ်တော့တမရဆိုတဲ့နေကမှတ်မောစရာတော့မဟုတ်ပါဘူးသို့တော်냐လဲတစ်ခုတော့ရှိတယ်လှုပ်ပိုင်ခွင့်နေရှိတယ်ဒီမြန်မာနိုင်ငံကိုဒီမိုကရေစီရရှိရေးအတွက်လှုပ်ပိုင်ခွင့်နေတော့ကျမလိုချင်နေဆိုတာပူးမွေလင်းလင်းပဲပြောချင်ပါတယ်လို့ဒွန်စန်းစုကြည်ကပြောကြလိုက်ပါတယ်ဒွန်စန်းစုကြည်ကဝန်လိုင်မြိုင်မျိုး၌လူထုတွစ်ဆုံပွဲမပြုတ်လို့မိ၊ဒီမှာခိတ္တတဲကိုတဲ့ ငွေမိုးဟိုတယ်တွင်မော်လမြိုင်မြို့မျိုးမီမျိုးဖားများ ਨੇ တွဲဆုံဆွေးနွေးခဲ့ပြီးမော်လမြိုင်မြို့စင်ဖြူပရိယတ်တီစတဲ့တိုက်ကြောင်းဆရာတော်အားတွားရောက်ဖူးမြော်ကဆေးပြေတာပင်အလူငွေ73သိန်းလူနှန်းခဲ့ကြောင်းသိရပါတယ်။ဟုတ်ကဲ့ပါဒါကတော့ထောင်ဆန်းစွတ်ကြီးမုံပြင်းနဲ့မှာရှိတဲ့အချိန်မှာမေကွန်ပြောကြားထားတဲ့ဟာကိုဖော်ပြထားတာပေါ့နော်။ဟုတ်ကဲ့နောက်ထပ်သတင်းတစ်ခုအနေနဲ့ဆန်းတော်ချင်းကသတင်းကိုဖော်ပြကြပါမယ်။ အပြစ်ရစာချုပ်ဇွန်လာအတွင်းလက်မှတ်ထိုးရင်ချင်းရှိပါတီလက်မှတ်ရေးထိုးတောင်းဆိုကြပြီဆိုတဲ့သတင်းမှာတနိုင်ငလုံးဖြည့်ခက်ရဲ့စဲရေးစာချုပ်ကိုဇွန်လာမကုန်မီလက်မှတ်ရေးထိုးကြရင်အစိုးရတက်မရနဲ့တိုင်းဒေသလက်နက်ကောင်အဖွဲ့များ ချင်းပါတီရှစ်ပါတီကစူပောင်းလက်မှတ်ရေးထိုးကယခုလအတွင်းတိုက်တွန်းသွားမည်ဆိုပြီးဖော်ပြထားတာပါ။ရန်ကုန်မြို့တော်ဝင် గార్డెన్ ဟိုတယ်မှာမေ16ရက်ကကျင်းပတဲ့ချင်းပါတီရှစ်ပါတီစုဝေးခဲ့ကြရာချင်းပါတီများညနေစာုံရှင်စီဝေနိုင်ရင်းခဲ့တို့တိုက်တွန်းသွားရန်ချင်းပါတီများကြားသဘောတူညီမှုရရှိခဲ့ခြင်းဖြစ်ပါတယ်။ဒီလမကုန်မီသက်ဆိုင်သူတတီကိုတိုက်တွန်းကြောင်းတော်ဝင်လာပေးပို့ပြီးတိုက်တွန်းသွားမှာပါ။လက်မှတ်ရေးထိုးဖို့ဇွန်လမကုန်မီအတမဲ့ချက်ထား ထားတာကတော့နောက်မှထွဋ်ထွဋ်ရွေးကောက်ပွဲကရှိတော့ရွေးကောက်ပွဲမတိုင်မီနိုင်ငံရေးစင်းလွယ်ဖြစ်စေခြင်းတာကြောင့်ပါဆိုပြီးတော့ချင်းမျက်နှာဆောင်ရှင်စီဝေဝဲပြီးတရင်းစားရှင်လွယ်မှာချင်းဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌငိုင်စော့ကပြောကြားလိုက်တာပါဇွန်လမကုန်မီလက်မှတ်ထိုးရန်တိုက်တွန်းရခြင်းမှာပြောင်စုညီညွတ်ရေးဖော်ဆောင်ရေးကော်မတီဘက်မှပြေခက်ရဲစဲလက်မှတ်ရေးထိုးပြီးပြခြင်းရပ်ပေါင်း60အတွင်းနိုင်ငံရေးမှုပေါင်းတရက်ရေးဆွဲရန် ထိုကြောင့်ရည်မှုပါအောင်တိုင်းနိုင်ငံရေးစွန်းနွယ်ကိုကျင်းပရန်စသည်ဖြင့်သတ်မှတ်ထားသည်ဖြစ်သတ်မှတ်ချက်နဲ့အညီအချိန်မီနိုင်ငံရေးစွန်းနွယ်ဖြစ်ရင်တိုက်တွန်းရခြင်းဖြစ်ကြောင်းသိရပါရစေ။ကျွန်တော်တို့အနေနဲ့ပြည့်ခတ်တိုက်ခတ်ရေးစာချုပ်ကိုချုပ်ဆိုဖို့သက်ဆိုင်သူတတီကိုတောင်းဆိုတဲ့အခါမှာလက်ရှိဖြစ်ပါနေတဲ့တိုက်ပွဲတွေရဆဲဖို့ထည့်သွင်းတောင်းဆိုသွားမှာပါ။ဒါကြောင့်လည်းဆိုရယ်တိုက်ပွဲတွေရပ်မသာလက်မဲရေထိုးနိုင်မှာဖြစ်တဲ့ဆိုပြီးဥက္ကဋ္ဌဆောကပြောကြားထားတာပါ။ရင်းစုံတိုက်တွန်းတဲ့သဘောတူညီချက်ရရှိခဲ့တဲ့ချင်းပါတီရှစ်ပါတီမှချင်းတုတ်တက်ရေးပါတီ ချင်းမျိုးသားဒီမိုကရက်တစ်ပါတီချင်းမျိုးသားဒီမိုကရေစီအဖွဲ့ချုပ်ခွန်မီအမျိုးသားပါတီအရှို့ချင်းအမျိုးသားပါတီမြို့တိုင်းသားပါတီမြို့တိုင်းသားဖွံ့ဖြိုးတိုးတက်ရေးပါတီတိုင်းရင်းသားလူမျိုးစုများဖွံ့ဖြိုးရေးပါတီတို့ဖြစ်ကြပါတယ်ရှင်။ဒါကတော့တော်ဝင်ကာလက်ဟိုတယ်မှာပြုလုပ်ခဲ့တဲ့ချင်းလူမျိုးတွေချင်းပါတီတွေရဲ့ညစာစားပွဲစည်းဝေးကဏ္ဍနဲ့ထွက်ရှိလာတဲ့သဘောတူညီချက်အတခုဖြစ်ပါတယ်နော်။ဟုတ်ကဲ့ပါ။ ဟုတ်ကဲ့ပါဒီသတင်းလေးနဲ့ပဲမေလ18ရက်နေ့မှာထွက်ရှိလာတဲ့သတင်းစာ Channel တွေကစိတ်ဝင်စားဖွယ်ရာသတင်းတွေကောင်းလို့ရရသတင်းတွေကိုတင်ဆက်ပေးခဲ့ရတဲ့သတင်းစာပေါ်ကဖက်ရှင်များအဆီစင်းရဲ့ဒုတိယပိုင်းကိုဒီမှာပဲရည်နာလိုက်ပါတယ်ဒီဗီကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်